ခန်းကြီး1အငယ်7ကိုထိုးပေးပါထိုးချောင်းယခုဟောပြောသောတမန်တရားကိုသင်တို့သည်နားလည်၍တည်ကြည်ခြင်းရှိတော်လဲရပြီโอเคဘာဖြစ်လို့ဒီကျမ်းစာကိုယခုဟောပြောသောတမန်တရားလို့သုံးလဲဆိုတော့သူကအင်္ဂလိပ်လိုမှာ present truth လို့ခေါ်တယ်အခုတမန်တရားအတိတ်ပြရပါလေဆိုအရင်တုန်းကတမန်တရားရှိတယ်အခုတမန်တရားရှိတယ်အနာဂတ်မှာလာတော့မယ့်တမန်တရားရှိတယ်တမန်တရားလို့သတ်မှတ်ရင်လွန်ခဲ့တဲ့နှစ်2000ကတမန်တရားကိုအခုနဲ့သွားသုံးလို့မရတမန်တရားသူ့ကာလနဲ့သူရှိတယ်ယခုဟောပြောသောတမန်တရားရဲ့အတိတ်ပဲဒီအခုကာလရဲ့တမန်တရားကိုကျွန်တော်သဘောပေါက်ဖို့လိုတယ်အခုကာလဖျားဖာစကားပြောနေလဲသဘောပေါက်ဖို့လိုတယ်ဗတ္တိဆန်ဆရာယောဟန်လက်ထက်ကဖျားကသူ့ရဲ့လူဗတ္တိဆန်ဆရာအဖြစ်ဘာကိုဟောပြောလဲဆိုတော့ရေထဲမှာယော်ဒန်မြစ်မှာအပြစ်ဖြေရာနေ့ဆိုရင်တို့ကဘာလာလို့လဲဆိုတော့ရေထဲမှာဗတ္တိဆန်လာခံရတယ်တို့ရဲ့အပြစ်တွေကိုနောင်တရတဲ့နောင်တနဲ့ဆက်ဆိုင်တဲ့ဗတ္တိဆန်လို့ခေါ်တဲ့ရေထဲမှာဗတ္တိဆန်လာခံတယ်အဲ့ဒါပါလေဗတ္တိဆန်ဆရာယောဟန်လက်ထက်ကတမန်တရားအဲ့ဒါကိုသွားဖိုက်လို့မရအောင်အဲ့ဒါတို့ကာလအတွက်မမားခဲ့ဘူးဖြစ်တယ်ဒါပေမဲ့ယေရှုရောက်လာတဲ့ခါမှကျတော့တမန်တရားထပ်ပြောင်းသွားပြီအဲ့ဒါဘာလဲဆိုတော့တန်ရှင်သောဝိညာဉ်တော်နဲ့၎င်းမီးနဲ့၎င်းဗတ္တိဇံကိုပေးမယ်အဲ့ဒါဘာလဲယေရှုကြွလာတဲ့ကာလမှာဟောပြောတဲ့တမန်တရားဖြစ်တယ်ယေရှုကြွပြီးကောင်းကင်လဲတက်သွားတော့ပုံစံမတူတော့ဘူးယေရှုလက်ထက်ကယေရှုကပါမာခဲ့လဲဆိုတော့မကြမ်းမာသောသူတို့အပေါ်မှာလက်ကိုတင်၍ချမ်းသာပေးအဲ့ယေရှုကာလမှာလုပ်တဲ့တမန်တရားယေရှုလက်ထက်ပြီးတော့ပေါလုပေတရုလက်ထက်ကြတော့ပေတရုအရေးလွှမ်းမိုးတဲ့နေရာမှာအနာတွေပျောက်ကြတယ်အဲ့ဒါနောက်လာတဲ့တမန်တရားပေါလုလက်ထက်လည်းရောက်တော့ပေါလုကအဝတ်ကိုပါလုလိုက်တယ်ဆိုတော့ယောဂါရှိတဲ့မြို့ကိုပေးလိုက်တာယောဂါရှိတဲ့မြို့မှာအဲ့အဝတ်လည်းရောက်တော့ယောဂါတွေကထွက်ပြေးတယ်နတ်ဆိုးတွေကထွက်ပြေးတယ်အဲ့ဒါပါလဲဆိုလို့ရှိရင်နောက်ထပ်လာတဲ့ဖရာသခင်ရဲ့လှုပ်ရှားမှုပုံစံဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကမလုပ်ဖို့လိုအပ်လဲဆိုတော့ဖရာရဲ့အလုံးလှုပ်ခြင်းကိုသူ့ကာလနဲ့အညီလက်ခံနိုင်ဖို့လိုတယ်။ဒီကာလဖရာခင်မလုပ်နေလဲ။နားလေသဘောပေါက်ဖို့လိုအပ်တယ်။ဒီကာလနောက်ဆိုရင် DMC တင်းသားတွေဖရာကောင်းကြီးပေးတော့မယ်။လုပ်ငန်းတွေများစွာပေါ်လာတော့မယ်။တယောက်နဲ့တယောက်နှုတ်ဆက်တဲ့ကလုပ်ငန်းတွေတိုးပွားကြောင်းနှုတ်ဆက်ကြတော့မယ်။ Hallelujah ။နမိတ်လက္ခဏာလည်းအတူတူပဲ။အာမင်။ကျွန်တော်တို့စပြီးတော့အနာငိမ့်ချင်းကိုစိတ်ဝင်စားတယ်။ယောဂငိမ့်ချင်းကိုစိတ်ဝင်စားတဲ့အခါအသင်းတော်မှာကျွန်တော်တို့ဝိညာဉ်ကောင်းဆောင်တွေရောကျွန်တော်တို့ရောစဟောတယ်။အနာငိမ့်ချင်း။ဘာမြင်ရလဲ။ယခုတမာတရားဖြစ်တဲ့အတွက်အငိမ့်ချင်းကိုမြင်ရတယ်။အနာငိမ့်ချင်းပဲ။အနာတွေပျောက်တဲ့လူနာတွေချမ်းမာတဲ့နောက်လူတွေလည်းလိုက်လုတဲ့ဖြစ်လာကြတယ်။ဘာဖြစ်လို့ကျွန်တော်တို့ကြွယ်ဝဖို့လိုလဲ။သူကလေကြွယ်ဝတဲ့သူပါပဲလွှမ်းမိုးနိုင်တာ။သူကကြွယ်ဝခြင်းဆိုတာဟာပစံပဲမဟုတ်ကြွယ်ဝခြင်းဆိုတာလွှမ်းမိုးခြင်းဖြစ်တယ်ကြွယ်ဝခြင်းဆိုတာလွှမ်းမိုးခြင်းဖယားသခင်ကဥပမာသခင်ယေရှုကိုလဝါကားတိုင်ကနေပြီးတော့ပြန်ဆင်းပြီးတော့သင်္ချိုင်းကူတဲ့ထဲဖို့အတွက်ဆင်းရဲသားကလာပြီးယေရှုကိုကယ်လို့မရကောင်းကင်တမန်လည်းမဆင်းလောက်ဘယ်သူတဦးတယောက်ကမှယေရှုကိုလဝါကားတိုင်ကနေပြီးတော့သင်္ချိုင်းကူတဲ့ထဲလို့မရယေရှုရဲ့ရှင်ပြန်ထမြောက်ခြင်း process ထဲမှာပါဝင်တာဘယ်သူလဲဆိုတော့တထေးအရိမသဲမြို့သားယောသတ်သူပါလို့ယေရှုကကားတိုင်ကနေသူ့ရဲ့အခွင့်အာဏာလွှမ်းမိုးမှုနဲ့ဘုရင်ကိုသွားစကားပြောတယ်ပြီးတဲ့အခါကားတိုင်ဘောကအလောင်းကိုတင်ချိုင်းခုတဲ့ထဲတယ်ဒီနေ့ဒီတန်းမှာတိုင်းနိုင်ငံကိုစကားပြောမယ်ကြွယ်ဝတဲ့သူတွေပေါ်လာဖို့အတွက်လိုအပ်နေဒါကြောင့်ကြွယ်ဝခြင်းလို့ပြောရင်ပတ်စံပဲမမြင်နဲ့လွှမ်းမိုးမှုမြင်ပါ hallelujah ဒါကြောင့်ကျွန်တော်တို့သင်တော်တွေမှာလွှမ်းမိုးနိုင်တဲ့သူတွေပေါ်လာဖို့လိုတယ်ဖယားကလေဘက်တော်မှလေမလွှမ်းမိုးနိုင်တဲ့သူတွေနဲ့လက်မတွဲဘူးဖြစ်တယ်။ကျမ်းစာထဲမှာဖတ်ကြည့်လိုက် prophecy ကိုဖယားကဆင်းရဲတာမပေးဘူး။ဖာရောဘုရင်ကိုပေးတာ။အိမ်မက်ရှူပါယုံတိုင်းနိုင်ငံမှာဘာဖြစ်တော်မလဲဆိုတော့ဒီကာလမှာဖယားဘာလုပ်တော်မလဲကို prophet ကိုလည်းမပေးဘူး။ကျန်တဲ့သူလည်းမပေးဘူး။ဘသူသွားပေးလဲဖာရောကိုပေးတယ်။နေဘုတ်ကနေစာကိုပေးတယ်။ဘာလို့ပေးလဲ။လွှမ်းမိုးလို့ဖြစ်တယ်။မလွှမ်းမိုးတဲ့သူတွေကဘာမှလုပ်မှာမဟုတ်လွှမ်းမိုးတဲ့သူတွေကပဲနိုင်ငံကိုအပြောင်းလဲလုပ်မှာဖြစ်တယ်။ဒါကြောင့်ဖယားကတင်းကိုဒီနေ့တိုင်းနိုင်ငံပေါ်မှာလွှမ်းမိုးမှုတွေကိုပေးခြင်းနဲ့တင်းရဲ့လွှမ်းမိုးခြင်းတွေကိုစတင်ရတော့မယ်။ hallelujah ဘိနာတကယ်ကျုပ်ပြောမင်းလွှမ်းမိုးမှုတွေကိုစတင်ရတော့မယ်။ amen ကျွန်တော်တို့ဆင်းရဲတဲ့အတွေ့အကြုံကိုဖယ်ထုတ်ရမယ်။ဆင်းရဲတဲ့ mindset ကိုဖယ်ရမယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကြွယ်ဝခြင်းဆိုတာပတ်စံဖို့ကြွယ်ဝခြင်းဆိုတာဝိညာဉ်တိုက်ပွဲဖြစ်တယ်။နိုင်ငံကိုအပြောင်းလဲဖြစ်ဖို့အတွက်အခွင့်အာဏာရှိတဲ့သူတွေပေါ်လာဖို့လိုတယ်။ amen hallelujah ကျမ်းစာတစ်ပိုက်ဖတ်ကြည့်ရအောင်။
တုတ်တန်အခန်းကြီး22မှာအငယ်1မှာဗာပြောလဲဆိုကျွန်တော်နောက်နေပြောကြအောင်ဝေရတတ်သောသူနဲ့ဆင်းရဲသောသူတို့သည်တွေ့ကြုံကြ၏ကြည်လာပြီဒီမှာတွေ့လားအခုဒီထဲမှာအတူတူပဲငွေရတတ်တဲ့သူနဲ့မရတဲ့သူနဲ့တွေ့ကြုံပြီတဲ့ကျမ်းစာမှာဘယ်လိုပြောလဲဆိုကျွန်တော်နောက်နေဖတ်ကြအောင်ထိုသူအပေါင်းတို့ကိုသာဝရဖျားဖန်ဆင်းတော်မူ၏ဒီနှစ်ဖွဲ့စလုံးဘသူဖန်ဆင်းလဲဒါဆိုပတ်ဆံရတဲ့သူရောဘုရားဖန်ဆင်းတာလားယုံကြည်သူမယုံကြည်သူမပြောတော့ပတ်ဆံရတဲ့သူလည်းဘုရားဖြစ်စေတာမရတဲ့သူလည်းဘုရားသခင်ဖန်ဆင်းတာပဲတင်းရဘာကိုရွေးချယ်ပဲတင့်တဘောဖြစ်တယ်နှစ်ခုစလုံးကတော့ဘုရားဖန်ဆင်းခြင်းအဖြစ်ပေါ်လာတာဒါပေမဲ့တင်းရဘာကိုရွေးချယ်ပဲနှစ်ယောက်စလုံးလာဇရုလည်းကောင်းကင်နိုင်ငံရောက်တယ်အာဗြဟံလည်းကောင်းကင်နိုင်ငံပဲနှစ်ယောက်စလုံးကပရတိတုဘုံကပဲတင်းရင်ကျင်းတယ်ငါတို့အလုံးအထုထုပရတိတုဘုံသွားမှာဘေးနာသူပြောမင်းနဲ့ကပရတိတုဘုံမှာပြန်တွေ့မယ်ဒါပေမဲ့မင်းကတော့လာဇရုအနေနဲ့သွားမလားအာဗြဟံအနေနဲ့သွားမလားငါမသိဘူးငါကတော့အာဗြဟံအနေနဲ့သွားမယ်ဟာလေလုယာဟာလေလုယာဘေးနာသူပြောငါကတော့အာဗြဟံအနေနဲ့ပဲကောင်းကင်သွားဖို့အတွက်ရွေးချယ်တယ်လာဇရုဝိညာဉ်ကိုယေရှုနာမ၌ညင်းပယ်တယ်ဟာလေလုယာအချောတွေကသင်ကောင်းကင်သွားမှာဟာလေလုယာပဲဒါပေမဲ့လာဇရုအနေနဲ့သွားမှာဒီတည်းမှာအာဗြဟံနေဘယ်နှယောက်ရှိလဲအာဗြဟံနေနဲ့ပရတိသူဘုံမှာပြတ်တွေ့ရအောင်အာဗြဟံနေနဲ့ကောင်းကင်နိုင်ငံကိုသွားပါသင်ညင်းပယ်စမ်းပါလာဇရုဝိညာဉ်ကိုညင်းပယ်စမ်းပါဟာလေလုယာဆင်းရဲတဲ့အတွေးခေါ်ကျွန်တော်နှင်ထုတ်ရမယ်ဆင်းရဲတဲ့ mindset ကိုကျွန်တော်နှင်ထုတ်ရမယ်ကျွဲဝါပြီလို့ကျွန်တော်ကိုကြွေးကြော်ရမယ်ဝန်ခံရမယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘုရားသခင်ကအတူတူပဲပို့မှာပဲပရတိသူဘုံပဲဒါပေမဲ့ကျွန်တော်တို့လဝါကတိုင်ကတခိုးအနေနဲ့တော့မသွားဘူးလာဇရုအနေနဲ့တော့မသွားအာဗြဟံအနေနဲ့ပဲသွားကြလိမ့်မယ်ဒီမှာဒီထဲမှာအာဗြဟံနဲ့ထိုင်နေတယ်အာဗြဟံအနေနဲ့ပရတိသူဘုံသွားမဲ့သူတွေဒီထဲမှာရှိနေတယ်ဒါကြောင့်မလို့ဘုရားသခင်ကတင့်ကိုကယ်တင်ခြင်းရပြီးမြေကြီးပေါ်မှာဆက်ထားတာတယ်ဘာကြောင့်ထားလဲဆိုတော့သူ့ရဲ့ဘုံကိုထင်ရှားစေဖို့နဲ့တိုင်းနိုင်ငံနဲ့မြန်မာနိုင်ငံနဲ့ဒီမြေကြီးပေါ်မှာလွှမ်းမိုးစေချင်လို့ဘုရားတင့်ကိုဒီမြေကြီးပေါ်မှာဆက်ထားတာတည်းဟာလေလုယာအာမင်ဒီထဲမှာအာဗြဟံအများကြီးရှိဒီနှစ်ဖွဲ့စလုံးဘုရားသခင်ဖန်ဆင်းတယ်။အာမင်။အငယ်6ကိုကျွန်တော်နောက်နေဖတ်ကြည့်အောင်။သူငယ်သွားရလမ်းဝ၌ဆုံးမတွင်တင်လော့။ဘိုးပြုလင်သူဒီအိုတော်ခါထိုလမ်းမမလွဲလိုက်သွားလိမ့်မည်။အငယ်ခုနှစ်မှာဝေရတတ်သောသူသည်ဆင်းရဲသောသူကိုအစိုးရ၏။ချင်းငါသောသူသည်ချင်းငါပေးသောသူ၌ကျုံဖြစ်၏။ဒါကျွန်တော်ရဲ့ prophecy ဖြစ်တယ်။ကျွန်တော်အခုသင်ပြီ။ဘာသင်လဲ။သူငယ်ကိုသင်ရမယ်တဲ့။ဘာလို့သင်ပါလဲ။ငွေရတတ်တဲ့သူကစင်ရတဲ့သူကိုအစိုးရတယ်။ဟာလေလုယာ။ကျွန်တော်ဒီထဲမှာလွှမ်းမိုးတဲ့သူတွေပေါ်လာဖို့လိုအပ်တယ်။ကျွန်တော်ကဆူတောင်းခြင်းသိအားကောင်းကြတယ်။ဒါပေမဲ့ကျွန်တော်ဒီနေ့လွှမ်းမိုးမှုမရှိကြသေးဘူး။ဘာဖြစ်လို့ဆိုဘုရားသခင်ကျွန်တော်တို့ကိုဒီနေ့ဘာဖြစ်လို့ကျွန်တော်တို့ကြွယ်ဝခြင်းစေလွတ်နေလဲဆိုရင်လွှမ်းမိုးစေခြင်းလို့ဖြစ်တယ်။နိုင်ငံအပေါ်မှာကြီးစိုးစေခြင်းလို့ဖြစ်တယ်။တိုင်းနိုင်ငံကို transformation ကျွန်တော်တို့လုပ်စေခြင်းလို့ဖြစ်တယ်။ဒီနေ့အစပြီးဆုံးဖြတ်ချက်ချပါ။ငါလာဇရုရဲ့ဘိသိက်ကိုညင်းပယ်တယ်။အာမင်။ဘိသိက်တော့ဘိသိက်ပဲလာဇရုဘိသိက်တော့မလုပ်နဲ့အာဗြဟံရဲ့ဘိသိက်နဲ့ကောင်းကင်နိုင်ငံကိုသွားပါသင်ဟာဒီနေ့လွှမ်းမိုးမဲ့သူဖြစ်တယ်နိုင်ငံပေါ်မှာစပြီးတော့လွှမ်းမိုးရအောင်လွှမ်းမိုးဖို့အတွက်ဆုံးဖြတ်ချက်ချရအောင်ဘုရားသခင်ကလာဇရုနဲ့မြေကြီးပေါ်မှာဘာအလုံးမလုပ်မှာမဟုတ်ဘူးကောင်းကင်နိုင်ငံတော့ခေါ်တယ်မြေကြီးပေါ်မှာဘာအလုံးမလုပ်ခဲ့ဘူးဖြစ်တယ်ဒီနေ့သင်နဲ့ဘုရားနဲ့မြေကြီးပေါ်မှာအလုံးလုပ်ချင်တယ်ဘုရားနဲ့လက်တွဲလုပ်ချင်တယ်ဆိုတော့လွှမ်းမိုးနိုင်တဲ့သူဖြစ်ဖို့လိုတယ်ငွေရတတ်သောသူကစင်ရဲသောသူကိုအစိုးရတယ်ฮาเลลูยาอซูยาเลยเหมือนเต็นโนดีกาลาซาพี่รออาเมนจนเดธนาจันอคันจี้โกอหลั่นซิเจนเนคณะหลองเดธนาโกอังเก14မျိုးตาเนดတော်မျိုးငယ်တမျိုးရှိជីတော်ရှင်ပြင်တပားတီလာ၍ထိုမျိုးအပြင်မှာជីစွာတော်တတ်တို့ကိုတီ၍ဝိုင်းထား၏နောက်တစ်ခန်းထိုမျိုး၌နေသောစင်ရဲသားပညာရှိတယောက်သည်မိမိပညာအဖြစ်ထိုမျိုးကိုကယ်တင်အတူတူပြောကြည့်အောင်အလုံးအတူပြောရအောင်ဗျာညူပြောမယ်ထိုမျိုး၌စင်ရဲသားပညာရှိတယောက်ပြောကြအောင်စင်ရဲသားပညာရှိတယောက်ပညာရှိလားနှုတ်ကပတ်တော်ရှိလားပရောဖက်ဖြူချက်တွေသူတို့မှရှိလောက်တယ်ရှိလားပတ်စံရောရှိလားပညာရှိလားရှိတယ်စကောလာပညာတတ်တယ်ဒါပေမဲ့ပတ်စံမရှိအဲ့လူကဘာလုပ်မလဲဆိုတော့မြို့ကိုကယ်တင်ခြင်းတယ်တဲ့ transformation လုပ်ခြင်းတယ်ဒ
ဒါပေမဲ့ဘာဖြစ်လဲဆိုလို့ရှိရင်အတူတူဖတ်ကြအောင်1 2 3သို့တော်လဲသို့တော်လဲထိုဆင်းရဲသားကိုအဘယ်သူမှမအောင်မေ့ဒါပေမဲ့အဲ့ဒီဆင်းရဲသားကိုဘယ်သူမှစိတ်ဝင်စားဘူးလေနောက်တစ်ခါဖတ်ရအောင်ငယ်16ငါဆိုဒီကပညာသည်ခွန်အားထက်သာ၍ကောင်းပြတ်ဤသို့တော်လဲဆင်းရဲသောသူဤပညာကိုမထီမဲ့မြင်ပြုတ်တတ်ကြဤသူဤစကားကိုနားမထောင်တတ်ကြတဲ့ဟာလေလုယာဘေးနားမှာရှိလားတစ်ချက်ကြည့်လိုက်စာလဲတတ်တယ်ဘာမှရှိဘူးလဲဆိုပတ်စံမရှိအဲ့ဒီဆင်းရဲသားပညာရှိရဲ့စကားကိုတဲ့တနိုင်ငံလုံးဘယ်သူမှနားမထောင်ဘူးတဲ့စိတ်မဝင်စားဘူးတဲ့ဒီထဲမှာဖခင် transformation လုပ်မဲ့သူပေါ်ထွက်စေမယ်အဲ့လိုလူတွေကပညာပဲတတ်တာမဟုတ်ဘူးဖခင်ကျွဲဝါခြင်းဟလွှမ်းမိုးဖို့ရတဲ့အတွက်ဖခင်ကောင်းကြီးစပေးတော့မယ်ဖခင်ဆက်စကားပြောနေပြီကျွန်တော်တို့ဖခင်ပါပဲလို့ကျွန်တော်တို့ကျွဲဝါခြင်းပေးခြင်းလဲဘာလို့ဖခင်ကျွန်တော်တို့ပတ်စံပေးခြင်းလဲဖခင်ပါလို့ကျွန်တော်တို့အောင်မြင်ခြင်းပေးခြင်းလဲကျွန်တော်တို့ဂုံအသေးအတွက်ပဲမဟုတ်ဘူးတိုင်းနိုင်ငံကိုအပြောင်းလဲလုပ်ဖို့အတွက်ဖခင်အသင်ကိုကျွဲဝါစေခြင်းလားဟာလေလုယာပြောကြအောင်ငါကျွဲကိုကျွဲဝါရမယ်အာမင်ငါအာဗြဟံမျိုးဖြစ်တယ်ငါလာဇရုမျိုးမဟုတ်ဘူးအာဗြဟံမျိုးဖြစ်တယ်ပြောကျွဲဝါရမယ်ဟာလေလုယာဘာဖြစ်လို့လဲဆိုအပြောင်းလဲလုပ်ချင်လို့ရက်ကွက်ကိုကဲတင်ခြင်းနဲ့ဟုံးဆဲမမ်ဘာတွေကိုကဲတင်ခြင်းနဲ့ဒီဝမ်စီအသင်းသားတွေကိုကဲတင်ခြင်းနဲ့ဒီနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေကိုကဲတင်ခြင်းနဲ့ပညာရှိပဲရှိလို့မရဘူးစင်ရတဲ့ပညာရှိတယ်မလို့ရဘူးလိုအပ်နေတာကျွဲဝါတဲ့သူတွေလိုအပ်နေတယ်ဒီနေ့သင်တဲ့ကျွန်တော်အဲ့ဒီလူတွေစပြီးဖြစ်အောင်မာယာဆိုရင်စတုဒ္ဒဆောင်အခန်းကြီး73အခန်းငယ်14ထိုအခါအေလိရှဲသည်သေနာဆွဲ၍နာနေစဉ်တွင်ဣသရေလရှင်ဘရင်ယေဟောရှသည်လာ၍သူရှိမှငိုကြွေးလျက်ငါအဖငါအဖဣတရေလယထဣတရေလမြင်းမာတကားဟုဆို၏ spiritual father ဆိုတာဝိညာဉ်ရေးကိစ္စအတွက်ပဲမဟုတ် spiritual father ဝိညာဉ် parking ဆိုတာအသင်းတော်ဆိုတာ pastor ဆိုတာဝိညာဉ်ရေးအတွက်ပဲမဖြစ်ရအောင်တိုင်းနိုင်ငံအတွက်လည်းဖြစ်ရမယ်ဝေရေးချေးအတွက်လည်းဖြစ်ရမယ်အောင်မြင်ခြင်းအတွက်လည်းဖြစ်ရမယ်ဘာကိစ္စမဆိုသင်ဟာအဘအဘရှိလာတတ်ဖို့အတွက်လိုအပ်တယ်တဲ့ရဲ့ဝိညာဉ်ရေးကခေါင်းဆောင်ထံကိုလာတက်ဖို့လုံးဝလိုအပ်တယ်။ဒီကိစ္စကနိုင်ငံရေးကိစ္စဝိညာဉ်ရေးကိစ္စမဟုတ်ဘူး။ကျွန်တော်အခုတော်ကိုးကွယ်ခြင်းမှာသိဖရားကိုအာယုံပြုလို့မရတဲ့ကိစ္စမဟုတ်ဘူး။အခုကိစ္စစစ်တိုက်ရမယ့်ကိစ္စ။စစ်တိုက်မယ့်ကိစ္စကိုဘယ်သူရှိလာလဲဆိုတော့ prophet ရှိရောက်လာ။ပြောကြအောင် prophet ကအရာခသိမ်းဖြစ်တယ်။အာမင်။အဲ့မှာသူ prophet ရှိကိုရောက်လာ။ prophet ရှိမှာလမ်းကိုတယ်။ပြီးတဲ့ကမှာငါပါငါပါဣဒရာရာဣဒရာမြင်မာတပါကတကားဟုဆိုတယ်ပြီးတော့နောက်တစ်ခန်းလေးဖတ်ရအောင်အငယ်15အေလိရှဲကလည်းလေးနှစ်မြားကိုယူလော့ဟုဆိုသည့်အတိုင်းရှင်ဘရင်ယူ၏အေလိရှဲကကွန်မန်ဒိုစစ်တပ်ရဲ့ကွန်မန်ဒါလည်းမဟုတ်လက်နက်တွေကိုဖမ်းကင်ခိုင်းတာဘရင်ကိုအမိန်နဲ့လဲကိုယူမြားကိုယူတက်လို့ပြောအောင် तू ကအဲ့ဒီစစ်တပ်ရဲ့ခေါင်းဆောင်မဟုတ်စစ်တပ်ရဲ့ခေါင်းဆောင်တော့မဟုတ်ဒါပေမဲ့ prophetဘလို့ prophet လဲဆိုတေဂန်ဒီ prophet ကျမ်းမာရေးတော့မကောင်းတော့ဘူး။မေ prophet ကအခုဘာစမှားပြီလဲဆိုတော့စစ်တိုက်မဲ့ view ဟာအတွက် तू ဟာစပြီးတော့ instruction စပေးနေပြီ။တင်ပေါ်ကမှာဘာအလုပ်လုပ်လို့ prophet ရဲ့လမ်းညွှန်မှုမပါခဲ့လို့မကုံတဲ့အချိန်တွေကုံခဲ့တာဖြစ်တယ်။ဒီနေ့ဘုရားသခင်ကကျွန်တော်တို့စကားပြောနေတယ်။ prophet ရဲ့လမ်းညွှန်မှုအောက်ကိုပြန်လာဖို့အတွက်လိုအပ်တယ်။ဘုရားသခင်ရဲ့လူရဲ့လမ်းညွှန်မှုရဲ့အောက်ကိုပြန်လာဖို့လိုအပ်တယ်ပရောဖက်တကားတော့မဟုတ်ဘူးဖျားလူအောက်ဖျားသခင်ရဲ့တိုင်းနိုင်ငံပေါ်မှာဖျားပရိညင်ဖွဲ့ထားတဲ့ပရောဖက်ငါမှငါပရောဖက်ဆိုပြီးထွက်လာတဲ့များပရောဖက်တွေပြောတာမဟုတ်ဘူးဒီနိုင်ငံအတွက်ဖျားခံထားတဲ့ပရိညင်ပြုထားတဲ့ဖျားခွဲခန့်တဲ့ခေါင်းဆောင်ဖျားခွဲခန့်တဲ့ဝိညာဉ်ဖခင်အဲ့ဒီခေါင်းဆောင်ထံမှာအခုဘာကိစ္စအတွက်လာပြီလဲဆိုတော့စစ်တိုက်မဲ့ view ဟာအတွက်လာမေးပြီအဲ့ဒီရှယ်အနဲ့ဘာစပြောလဲဆိုတော့မင်းရဲ့လေးနဲ့ညားကိုယူတဲ့အဲ့ကမှဘရင်ကိုစပြီးယူခိုင်းတယ်အဲ့နဘာစဖြစ်လဲဆိုတော့နောက်တစ်ခန်းအေလိရှဲဒီမိမိလက်ကိုရှင်ဘရင်လက်ပေါ်မှာတင်လျက်အခုဘာပြောပြီလဲဆိုတော့တိုင်းနိုင်ငံရဲ့ဘရင်ကို तू ဟာစစ်တိုက်မဲ့ဘရင်ရဲ့လက်ပေါ်မှာ तू သူ့ရဲ့လက်ကိုတင်လိုက်ပြီဖြစ်တယ်ပြစ်မာကဒီဘရင်ပြစ်မာဖြစ်တယ်ဒါပေမဲ့အေလိရှဲရဲ့လက်ကဒီလူရဲ့အပေါ်မှာလက်တင်လာပြီဖြစ်တယ်
ဒီနေ့ဘုရားသခင်အသင်းကိုစကားပြောနေတယ်။သင်ရဲ့လက်ကတစ်စုံတစ်ခုသင်ပြစ်တော့မယ်။မကြခင်မှာသင်တစ်ခုခုစတင်တော့မယ်။သင်ရဲ့အမှုတော်လုပ်ငန်းတွေကိုသင်စပြစ်တော့မယ်။ဂေါလိယက်ကိုသင်ဖြိုတော့မယ်။စာတန်ကိုသင်ချိန်မုန်းတော့မယ်။ဆင်းရဲခြင်းကိုသင်ဖျက်ဆီးတော့မယ်။ချိန်စာတွေကိုဖျက်ဆီးတော့မယ်။အကျွေးတွေကိုဖျက်ဆီးတော့မယ်။သင်ဟာဘျူဟာအစ်တဲ့နဲ့တိုက်တော့မယ်။အေလိရှဲလည်းလမ်းညုံပြီးသွားပြီဖြစ်တယ်။ဒါပေမဲ့လမ်းမဲမညုံဘူး။သူရဲ့လက်ကအပေါ်ကနေပြီးတော့ covering လုပ်ထားပြီဒီနေ့အသင်းသူအသင်းသားတွေအသင်းတော်ရဲ့လမ်းညွန်မှုအသင်းတော်ရဲ့ဗိသိက်အောက်မှာဘာမဆိုသွားပါကောင်းကြီးမင်္ဂလာဖြစ်လာလိမ့်မယ်ကိုယ့်ဟာကိုယ်ရှောင်မလုပ်ပါနဲ့အသင်းတော်ထံပြန်လာပါဗိသိက်ချင်းရဲ့အောက်မှာပြန်နေပါဗိသိက်ချင်းရဲ့အောက်မှာပဲဘာမဆိုလုပ်ပါပြစ်ချင်တိုင်းမပြစ်ပါနဲ့ prophet ရဲ့လက်ကသင်ကိုကင်ထားပါစေသင်ရဲ့လက်မှာဘာသူကင်ထားလဲအရေးကြီးတယ်တဲ့လက်မှာဖရာသခင်ဖိတ်တိုက်တဲ့လူကင်တာရဲ့လားတင်ပြမဲ့များမှာဖရာဖိတ်တိုက်တဲ့သူဆွဲတာရဲ့လား Come on Hallelujah မကြခင်မှာတင်ဟာထူးဆန်းနေလို့တော့မှာဒါပေမဲ့တင်ရဲ့လက်ကိုဖရာဖိတ်တိုက်တဲ့သူကင်တာဖို့လိုအပ်တယ်တယောက်တည်းရှောင်မလို့ပါနဲ့ဘေးနာသူပြောတယောက်တည်းရှောင်မလို့နဲ့မကုံတင်တဲ့အချိန်တွေရှောက်အကုန်မခံနဲ့လို့ပြောပါအာမင်တိုက်ခဲ့တဲ့များတိုက်ပွဲတဲ့တကယ်တော့တိုက်ဆရာမလို့တဲ့တိုက်ပွဲတွေဖျားလူမပါခဲ့တဲ့အတွက်ပြင်းမှန်းသွားတာပဲရှိတယ်။ဒါပေမဲ့ဘိတ်သိမ့်နဲ့တိုက်ပါ။တဲ့အောင်မြင်ခြင်းနဲ့စတင်တော့မယ်။ရပြီ။ရပြီ။ကြည့်ကြအောင်။အရှိပရင်ပေါက်ကိုဖြွင့်လို့ပြောတဲ့ခါမှာဘုရင်ကဖြွင့်ရတယ်။ဖြွင့်ပြီးတဲ့ခါမှာပြောလဲဆိုတော့ပြက်လော့ဟုဆိုသည့်အတိုင်ရှင်ဘုရင်သည်ပြက်လေ၏။အဲ့ခါအေလိရှေကပြောလဲအဲ့ဒါကဘာလို့ပြောလဲဆိုတော့သာရဘုရားကဲတင်တော်မူရာမြာရှုရီမင်းလက်မှကဲနှုတ်ရာမြာဖြစ်တယ်။ကဲအခုဒီမှာလာပြီ။ဘုရင်ရဒီမှာယေဟောရှာအခုမြားကင်တာပြီ။ तू အခုပြစ်မဲ့မြားလူဘယ်နှယောက်တည်နိုင်လဲ။အလွန်ဆုံးတည်တယောက်ပဲ။နှစ်ယောက်ထိုင်နှစ်ယောက်လောက်တည်မှာ။မြားအခုခစ်ပြတဲ့ဒုံးကြီးလိုမျိုးလေစာနဲ့ရှောက်လိုက်သွားမှာမဟုတ်ဘူး။ဟုတ်ပြီနော်။ဒီမြားကတယောက်ပဲတည်မှာ။ဒါပေမဲ့ဘုရားအေလိရှေကသူ့ကိုမြားပြစ်လို့ပြောတဲ့အခါအဲ့ဒီပြစ်တဲ့မြားနဲ့လူတွေတည်ဖို့အတွက်မဟုတ်ဘူး။အဲ့ဒါ prophetic action ။ပြောကြအောင် prophetic actionကျွန်တော်တို့အသင်းတော်ဟာ prophetic action ကိုသဘောပေါက်တဲ့အသင်းတော်ဖြစ်ရမှာကျွန်တော်ကဲအားလုံးတကားဖွင့်ကြည့်အောင်အဲ့ဒါ prophetic action အချို့ကလေတရားဟောနားထောင်ရင်တိတ်တိတ်လေးနားထောင်လာကြိုက်တယ်ဘာ action မှမရှိရင်ဘာမှဖြစ်လာအောင် prophet ပြုပါဘာနဲ့ပြုတာလဲဗစက်နဲ့ပဲမဟုတ် action နဲ့ prophet ပြုတာမကြခင်မှာတင်းရတကားတွေပွင့်လာတော့မယ်တင်းရတကယ်တော့လှုပ်ချနေတယ်လုံးဟန်းနဲ့စားကျင်တဲ့တကားတွေပိတ်ထားတယ်။တင်းရဲ့မြားကပြစ်ချင်နေပြီ။တကားတွေပိတ်ထားတယ်။ဖယားကဒီနေ့ prophet ပြုခိုင်းတယ်။စားတကားကိုဖွင့်တော့။တကားကိုဖွင့်တော့။ hallelujah ။ကျွန်တော်အသင်းတော်ဒီ action တွေဘာလို့လုပ်လဲ။ဘာလို့အားတွေဘာလို့လုပ်လဲ။ဘာလို့စော့အော်လဲ။ဘာလို့ပြေးတာဘာလို့ဘာလို့ပြေးကြတယ်။တို့ခြေောက်တွေလှုပ်တယ်။ဘာလို့လှုပ်တာ။အဲ့ဒါ prophet ပြုနေတာ။အဲ့ဒါ hallelujah ။ကျွန်တော်တို့ရဲ့လက်တရား prophetic ဖြစ်တယ်ကျွန်တော်တို့ရဲ့ခြေထောက်တရား prophetic ဖြစ်တယ်လမ်းလျှောက်ရင်တော့အလကားမြန်မြန်လျှောက်တာမဟုတ် prophetic နဲ့လျှောက်တာအားဒါ hallelujah ကျွန်တော်တို့ရဲ့ speed တွေက supernatural speed တွေဖြစ်တယ် hallelujah နေကွေးတဲ့ဝိညာဉ်ကိုယေရှုလာမလာခြင်းပဲတယ် supernatural speed တဲ့လို့စာပြီးအလုပ်လုပ်ရလိမ့်မယ်နောက်တစ်ချောင်းပြစ်တော့မယ်ဒီတခါကျတော့နှစ်ဖူးလည်းမပြစ်ဘူးခြေထောက်ကိုလည်းမပြစ်ဒီတခါမြေကြီးကိုရိုက်ခိုင်းတယ်ရိုက်ကြည့်အောင်ခုံရိုက်မြေကြီးဒီဘယ်နှချင်းရိုက်လဲချက်ချက်လေးပြောဘယ်နှချင်းလဲခြွေတာလားသုံးချင်ကခြွေတာလားပြောကြငါကောင်းကြီးရတော့မယ်ချက်ချက်ပြောဘယ်နှချင်းပြောလဲတချိန်သူတော်သုံးချိန်ပြောတယ်ငါတို့ကတချိန်ပဲပြောတာတချိန်ပဲလုပ်တာအဲ့နဲ့ဖတ်ကြည့်အောင်နောက်တစ်ခါဖတ်ငွေ19မချွတ်တာနဲ့ဘာလုံးလုံးမချွတ်တာနဲ့ prophetic action တွေဒီနေ့ prophetic action တွေမချွတ်တာနဲ့တော့ hello တဲ့အခုမြားကိုယူမြားကိုယူမြားကိုအားလုံးယူအ
ခုတည်းဟာဆင်းရဲခြင်းကိုဖြစ်တတ်တော့ဘုရား။အားစရာဘုရားဆင်းရဲခြင်းလေ။အဲ့ဒါဇာတိပဂတိလူတွေနားမလဲဘူးဘေးဖယ်ထားလိုက်ငါတို့ prophetic လူတွေသဘောပေါက်တယ်။ Are you ready? 1 2 3 please. တဲ့ကျွန်တော်အောင်ပွဲတွေအစတင်တော့မယ်။ဒီအခုပြင်မယ်ဘုရားကဘုရားသခင်လုပ်ငန်းတည်းကုမ္ပဏီတည်းပြင်မယ်ဘုရားဖြစ်တယ်။သာသနာတည်းစာပြုမယ်ဘုရားဖြစ်တယ်။နိုင်ငံတကာမှာသာသနာပြုတဲ့ကိုစတော့မယ်ဘုရားဖြစ်တယ်။သင်တို့ဘုရားကတကားဖွင့်ခိုင်းပြီးဖွင့်ရအောင်။ဝါ။ပြေ။ဝါ။ဟာလေလုယာ။ကျွန်တော်ပြင်ဦးနေရောက်တော့ကျွန်တော် miracle super creative miracle သွားပေါက်တာကိုကျွန်တော်လုပ်တော့ကျွန်တော်အရင်ပါလို့ရတယ်ဒီလား။ပထမနေ့မှာကျွန်တော်မှန်နေယူလာခိုင်းရတယ်။အဲ့ဒါ prophetic ဖြစ်တယ်။မှန်နေယူလာခိုင်းရတယ်။ပေါ့မယ်မပေါ့မယ်ကျင်းတယ်မယ်လို့ဘသူကအာမခံလို့လားမကျွန်တော်ခက်တိတိပဲနည်းနည်းပြန်မှန်နေအားလုံးယူခဲ့အားလည်းအားလုံးကလည်းခက်တိတိပဲမှန်နေပါလားမှန်နေယူတယ်ကျွန်တော်ဆတ်ဆူတောင်းတဲ့အချိန်မှာအားလုံးကသူတို့မျက်နှာသူတို့ကြည့်တယ်အဲ့ဒီကြည့်တဲ့သူတွေအားလုံးသူတို့မှန်အောင်သူတို့မျက်နှာကြည့်လိုက်တာလဲတွားထွက်လာအစကဝိတ်ခဏဆောင်လေခဏဆောင်အစကရှာနဲ့ဆန်းတာမထွက်သေးဘူးမထွက်မှန်နေကြည့်ရင်ထွက်မယ်လို့ prophet ပြုထားတာဖြစ်တဲ့အတွက်မှန်လဲကြည့်ရောသွားစားထွက်လာအဲ့ထွက်လာတယ်သွားလဲထွက်အောင်စင်မော်ရောက်လာတယ်တသက်တွေလာခံကြတယ်ဒီနေ့ဘုရားသခင်ကအခု prophet ပြုခိုင်းနေတယ်သင်ရဲ့ action တွေအားလုံးက prophet ပြုနေတာသင်ရဲ့ရှာက prophet ပြုနေတယ်သင်ရဲ့နှကန်းက prophecy ဖြစ်တယ်သင်ရဲ့ခြေလမ်းတွေက prophecy တွေဖြစ်တယ်သင်မကြခင်မှာသွားရတော့မယ်အာဗြဟံကိုဘုရားခင်ကပြောတယ်အာဗြဟံသင်ရှိသောအရက်ကနေအရှိရဲ့အနောက်ရဲ့တောင်ရဲ့မြောက်ကလေးခုစလုံးကိုကြည်အာဗြဟံဘာလို့ရလဲ prophet တွေကြည်ရတယ်သူမျက်စိကဘလောက်မြင်နိုင်မှာမဟုတ်လို့လဲသူမျက်စိကမှန်ဘလူးကြိုင်နာတာမှမဟုတ်တာဖခင်ကပြောလဲမင်းမြင်သမျှတော့မြေတစ်ပြင်လုံးကိုငါအပိုင်ပေးမယ်သူမျက်စိကမှန်ဘလူးမပါပင်မဲ့သူ့ရဲ့ imagination ထဲမှာမြင်သားပြီးသားအတွေးထဲမှာငါအဲ့ဒီကိုပိုင်ရမယ်ငါနိုင်ငံကသွားပြီးတရားဟောမယ်စัจကြည်တာငါကလုပ်ငန်းများစွာစမဲ့သူတယောက်ဖြစ်တယ်စကြည်တာအာဗြဟံဘုရားကပြောတယ်ဘုရားကအာဗြဟံပြောတယ်အာဗြဟံသင်တဲကိုဖြုတ်အာဗြဟံတဲကိုဖြုတ်ရတယ်ဘာလို့ရမှာလဲသင်အခုမြင်သမျှတော့မြေတပြင်လုံးထား၍လှမ်းသွားတော့လှမ်းတော့သင်တို့ရဲ့ခြေထောက်တွေ prophetic hallelujah wow hallelujah ဘာလို့ကျွန်တော်ဒီလို action လုပ်ခိုင်းလဲဒါကျွန်တော်တို့စပြီး prophet ဖြစ်နေတာကျွန်တော်တို့ရဲ့ action တစ်ခုချင်းစီတိုင်းတကိုးပါတယ်ကျွန်တော်တို့ဝန်ခံတာတစ်ခုချင်းစီတိုင်းတကိုးပါတယ်အာဗြဟံဘုရားတဲဖြုတ်ခိုင်းတယ်တဲဖြုတ်ပြီးသူလှမ်းနေချင်းညချင်းတော့သူ့ကိုဘုရားပြတဲ့ဟာတွေမရောက်သွားဘူးဖြစ်တယ်ဒါပေမဲ့ prophetic နဲ့စလှမ်းခဲ့တယ်သူ့လက်ထက်မှာကောင်းကြီးရတယ်သူ့သားလက်ထက်မှာကောင်းကြီးရတယ်သူ့မြီးလက်ထက်မှာပိုကောင်းကြီးရတယ်နောက်ပိုင်းဘုရားကမြေတစ်ပြင်လုံးကိုမျိုးစင်ပေါင်ဆက်ကောင်းကြီးပေးတယ်သင်ကိုဘုရားကဒီနေ့ professor ပြုနေတယ်အဲ့ဒါပါလဲဆိုရင်မကြခင်တင့်အတွက်တကားတွေဖွင့်လာတော့မယ်။ဘုရားရဲ့လူဟာဒီနေ့စပြီးကျင်ညာနေတယ်။အသင်းတော်ဟာကျင်ညာနေတယ်ကျွန်တော်တို့ဝိညာဉ်ဖခင်တွေကကျင်ညာနေတယ်။အဲ့ဒါပါလဲဆိုတော့ကျွန်တော်တို့အတွက်တကားတွေဖွင့်တော့မယ်။ဘုရားကတကားကိုဖွင့်တာအလကားဖွင့်တာမဟုတ်ဘုရားခင်ကမကြခင်မှာကျွန်တော်တို့နေမြေအစ်တွေကိုလှမ်းခိုင်းတော့မယ်။ကောင်းကြီးမင်္ဂလာအစ်တွေကိုဘုရားကချပေးတော့မယ်။အရင်ဆင်းရဲခြင်းတွေမှာကျွန်တော်နေကြမလို့တော့။အရင်ခက်ခဲခြင်းတွေမှာကျွန်တော်နေကြမလို့တော့။ကျွန်တော်တို့ရဲ့တွေးတာတွေပြောင်းလဲလာမယ်။ကျွန်တော်စဉ်းစားတာတွေပြောင်းလဲသွားမယ်ကျွန်တော်တို့ရင်တော့လူ100ယောက်ကိုအပြောင်းလဲလို့ဖို့တော်တော်ခက်တယ်လူယောက်100ကိုရဖို့တော်တော်ခက်တယ်သင်ဟုံးဆဲဥဆောင်တယ်လူ100ယောက်ပြောင်းလဲဖို့တအားခက်တယ်ဒါပေမဲ့သင်အခုပြစ်မယ်များတယောက်တည်းပြစ်မှာမဟုတ်တော့အဲလီရှဲလက်ကဒီပေါ်တင်လာပြီးတော့သင်ပြစ်မယ်များဖရာသခင်ရဲ့လူရဲ့ပြိတ္တိနဲ့ပြစ်မယ်များဖြစ်တယ်သင်ရဲ့သာသနာတွေကိုဖရာသခင်ရဲ့လူနဲ့တည်သွားမှာဖြစ်တယ်သင်ရဲ့လုပ်ငန်းတွေကိုဖရာရဲ့လူနဲ့သွားမှာဖြစ်တယ်တဲ့အခုများတဲ့ငါကတင့်ပိုက်ခွန်နဲ့မဟုတ်တော့ဘုရားသခင်ရဲ့လူသခင်ယေရှုခရစ်တော်ကိုယ်တိုင်ကသာရဘုရားကိုယ်တိုင်ကရေနဲ့ရအရက်ကိုရွှေ့ငါတို့ကိုအုပ်ဆန်းဆိုတဲ့ prophetic instruction နဲ့တကွဖမ်းမဲ့လက်ဖြစ်တယ်။ဟိုတင့်ဟာတင့်လောက်တည်းများအရာခတ်သိမ်းပြီးဘုရားသခင်ရဲ့လူရဲ့ဗိတ်သိမ်းနဲ့သွားတော့မှာဖြစ်တယ်။ hallelujah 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 အဲ့တော့ဒီနေ့မှာကျွန်တော်အားပေးခြင်းနဲ့တင့်နဲ့ကျွန်တော်ဘုရားရဲ့ဗိတ်သိမ်းနဲ့သွားဖို့အတွက်တင်ပေါ်မှာ professional လို့ဖျားဖိတ်တိုက်တဲ့လူတင်တော့ပေါ်မှာဥဆောင်ပေးဖို့အတွက်လိုအပ်တယ်ကိုကတယောက်တည်းရှောက်မသွားပါနဲ့
နိုင်ငံတနိုင်ငံကိုကယ်လွတ်ခြင်းရင်မောရှေကိုလွတ်လိုက်တယ်ကြည့်ကြည့်မောရှေကသူ့ဘာသူနှစ်ပေါင်း40တောထဲမှာ sorry arabia ရဲ့ arab တောထဲမှာသူကဘာလုပ်နေလဲဆိုတော့တိုးရိစိတ်တွေကြောင်းနေတာဖယားသခင်ကကောင်းကင်ကနေဆင်းလာဆင်းလာပြီးမောရှေနဲ့လာတွေ့တယ်ဘာလာပြောလဲဆိုတော့မောရှေတဲ့ငါလူတို့ရဲ့ငိုကြွေးခြင်းတောင်ငါကြားလို့ဆင်းလာတာတဲ့ကျွန်တော်သာမောရှေသာဆိုမိမှာကိုတော့နေရာမားနေတယ်ငိုတာကအီဂျစ်မှာကိုတော့ဆင်းလာတာကအာရပ်မှာ location မားနေကိုတော့စီးတဲ့လင်ရင်မားလားမသိဘူးဆင်းရမှာအီဂျစ်ကိုဆင်းရမှာအီဂျစ်မဆင်းလာဘဲနဲ့အာရပ်ကိုဆင်းလာတယ်ဖယားကဘယ်တော့မှတိုက်ရိုက်မသွားဘူးသူ့ရဲ့လူရှိကိုသူကသတင်းစကားအရင်စေလို့တယ်အဲ့ဒီသတင်းစကားကသူ့ရဲ့လူမျိုးတွေအကုန်လုံးကယ်တင်ဖို့ဖြစ်လာတယ်ဒီနေ့ဖယားကအမြဲတမ်းသူ့ရဲ့နှုတ်ကပတ်တော်သူ့ရဲ့လူတွေတဲကိုဖွင့်ပြချက်ထည့်လိုက်တယ်အဲ့ဒီသတင်းစကားဒီကာလအတွက်ဖယားပြောနေတဲ့စကားပဲဟာလေလုယာမောရှေတေတော့ယောရှုကိုဗာပြောလဲယောရှုတဲ့ထတော့တဲ့ယော်ဒန်မြစ်တစ်ဖက်ကန်ကူးတော့တဲ့မောရှေလက်ထက်တော့အဲ့စကားမလာဘူးမယောရှုလက်ထက်မှာအဲ့စကားရောက်လာတယ်အခုစကလုံးအစ်တတွေကြားနေရတာတဲ့အထက်မှာဘုရားသခင်ကနှုတ်ကပတ်တော်အစ်တတွေတင်းကိုဖွင့်ပြနေတာပြောနေတာဟာအလကားလာတာမဟုတ်ဘူးဒီကာလအတွက်ယခုဟောပြောတော်တမန်တော်ဖြစ်တယ်ယခုကာလအတွက်တမန်တော်ယခုဘုရားအလိုလိုမဲ့ဘုရားရဲ့သတင်းစကားဖြစ်တယ်အဲကြောင့်အဲ့ဒါကိုမလွတ်စေနဲ့ miracle တွေလုပ်တယ်တင်းတို့ရဲ့ဝိညာဉ်ခေါင်းဆောင်တွေ miracle လုပ်တယ်ဘာလုပ်တာအဲ့ဒါယခုပြောတော်တမန်တော်လွန်ခဲ့တဲ့ဆယ်နှစ်ကအတိုင်းမဟုတ်အခုပုံစံပြောင်းလာအဲ့ဒါယခုကာလအတွက်တမန်တော်တင်မမေ့စင်းနဲ့တင်အဲ့ဒါကိုညင်းပယ်အခုတမာတရားနဲ့တင်လက်လွတ်ဆုံးရှုံးရလိမ့်မယ်တင်ကိုဘုရားသခင်ကမညင်းပယ်သေးခြင်းကိုဝန်ခံစေခြင်းနဲ့အခုဟောပြောတော့တမာတရားတင်ဘုရားမှာဘုရားခင်ကအသက်ဆန်းနေလို့တယ်ဒီကာလမှာဘုရားဘာပြောနေလဲဒီကာလမှာဘုရားတင်ကိုကြွယ်ဝဖို့ပြောလာပြီဆိုရင်ငါဆင်းရဲခြင်းသေးတယ်လို့မစင်စားနဲ့ငါလာဇရုပဲဖြစ်ခြင်းနဲ့မလုံနဲ့ဒီကာလမှာဘုရားတင်ကိုသူ့ရဲ့ဘုံနဲ့နေခိုင်းနေတယ်ဆိုရင်အဲ့ဒီဘုံ greater glory တာပြည့်မြင့်တဲ့ဘုံတော်တွေကိုသင်ဝင်လာခဲ့ပါမကြံခဲ့ပါနဲ့သင်ရဲ့ဖွင့်ပြချက်တွေကလွန်ခဲ့တဲ့နှစ်2000လောက်ကိုမကြံခဲ့ပါနဲ့သင်ရဲ့ဖွင့်ပြချက်တွေကလွန်ခဲ့တဲ့နှစ်ပေါင်း4000ကိုမကြံခဲ့ပါဖခင်ယခုဘာပြောနေလဲအဲ့တဲကိုလိုက်လာခဲ့ပါမောရှေလက်ထက်ကပင်လယ်ကိုနှစ်ချမ်းခွဲလိုက်ပြီမဲ့သခင်ယေရှုလက်ထက်မှာပင်လယ်ကိုနှစ်ချမ်းမခွဲဘူးရေပေါ်လမ်းဆင်းလျှောက်သွားတာတရားအဲ့ဒီလက်ထက်ကအတိုင်းပဲဖြတ်မယ်လို့မစဉ်းစားပါနဲ့မောရှေလက်ထက်ပင်လယ်နှစ်ချမ်းခွဲတယ်ယောရှုလက်ထက်ယော်ဒန်မြစ်နှစ်ချမ်းခွဲယေရှုလက်ထက်ကမခွဲတော့ဘူးအပေါ်ကလမ်းလျှောက်သွားတာပုံစံမတူဖခင်အလိုလိုတဲ့ပုံစံမတူအဲ့တော့အခုဖခင်ဘာလို့လုပ်လဲအဲ့တမန်တော်တွေကိုသင်လိုက်လာခဲ့ပါဖခင်သခင်ရဲ့လူတွေကဒီကာလမှာဘာကိုကြင်ညာနေလဲအဲ့ကြင်ညာချက်တွေကိုသင်လိုက်လာခဲ့ပါအဲ့ဒီလမ်းညွှန်မှုနောက်ကိုလိုက်လာခဲ့ပါဘာဖြစ်ဆိုအဲ့ဒီအောင်မြင်ခြင်းတွေကိုဖခင်အသင်ကိုခေါ်သွားခြင်းလို့ဖြစ်တယ်မောရှေလက်ထက်ကမွေကြိုက်လို့ရှိရင်ကျေးဝါမွေယုတ်တိကြီးကိုလှုပ်ပြီးတော့ဘုရားသခင်ကအဲ့ဒါကိုကြိတ်ခိုင်းတယ်ကြိတ်တဲ့အခါကျမ်းမာကြတယ်ပေါ်လူလက်ထက်မှာတော့မကြိတ်ခိုင်းပေါ်လူကခါချပလိုက်တာခါချလိုက်တဲ့အခါမှာကျမ်းမာသွားတယ်အဲကြောင့်တင်းရဲ့လက်ထက်မှာတော့မကြိတ်တော့တင်းခါချပလိုက်ပါယောဂါတွေအားလုံးကိုတင်းခါချပလိုက်ပါတရားဟိုကတရားမလုပ်တော့တင်းအကုန်လုံးကိုညင်းပယ်ပလိုက်ပါဘုရားအရင်တိုင်းမလုပ်ပါဘူးအေဒီရှဲလက်ထက်မှာမုတ်အလုံး20နဲ့လူအယောက်တရားကိုကျွေးတယ်ယေရှုလက်ထက်မှာမုတ်ကပိုးတော်နေသွားတယ်ငါလုံးပဲဒါပေမဲ့လူအယောက်9000စားလို့ရတယ်12000လောက်မှာဘုရားသခင်ကပို့လိုက်သေးတယ်။အဲကြောင့်ဘုရားကအတိတ်ကအတိုင်းပဲပြန်အလုပ်လုပ်မယ်မစင်းစားပါနဲ့။ယခုဟောပြောတော့တမန်တော်နောက်ကိုကျွန်တော်တို့လိုက်လာပါ။ဘုရားအသင်ကိုပပဆက်ဆက်ကောင်းကြီးတွေချီးမြှောက်ပြီးတော့ပေးလိုက်မယ်။ရာဇဝင်ကျောက်ဒုတိယဆောင်အခန်းကြီး20အငယ်20။တင်တို့ဤဘုရားသခင်ကိုတို့ပြုလေတည်ကြည်ကြလိမ့်မည်။ပရောဖက်တော်တို့ကိုယုံကြည်ကြလော့။တို့ပြုလေအောင်မြင်ကြလိမ့်မည်ဟုမိန့်တော်မူ၏။ဘုရားရဲ့ prophecyဖရားရဲ့ prophet သင်ယုံရဲဖို့လိုတယ်။တကယ်ဖရားကိုယုံတာတော့အာမခံချက်အပြည့်ပဲ။ပြဿနာကျွန်တော်တို့ Asian culture မှာအာရှမှာရှိသူတွေကဖရားလူတွေကိုရေးလဲကဲ့ရဲ့တတ်ကြတယ်။ဖရားလူတွေကိုရေးလဲအတင်းပြောတတ်ကြတယ်။ဖရားလူတွေကိုရေးလဲ fight တတ်ကြတယ်။အဲ့ဒီယဉ်ကျေးမှုကလုံးဝမှားတယ်။အာဖရိကမှာသူတို့ဖရားဖိတ်သိမ့်တဲ့လူဆိုရေးလဲယဉ်ကျေးတာ။ရေးလဲလေးစားရေးလဲ respect ပေးတာ။ဘာလို့ဆိုသူတို့တည်တယ် prophet တော်တို့ကိုယုံကြည်ကြတော့တို့ပြုတယ်သူတို့အောင်မြင်လိမ့်မယ်အင်္ဂလိပ်လိုမှာ prosper ဖြစ်မယ်ကျွယ်ဝလိမ့်မယ်သင်နဲ့ကျွန်တော်ဒီနေ့ဖယားကိုလည်းယုံရမယ်ဖယားဖိတ်သိမ့်တဲ့ဖယားသခင်ရဲ့လူတွေကိုလည်းလေးစားရမယ်ယုံရမယ်ဖယားသခင်ရဲ့လူတွေပြုလိုက်တဲ့ prophecy တွေကိုလည်းယုံရမယ်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင်
DUMC အသင်းတော်ရဲ့ဝိပုကိုခွေချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုခွေချင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။